မင်္ဂလာပါခင်ဗျာအပိုင်းချစီမှာကျူဆိုပါရစေဒီဗီဒီယိုလေးကတော့ဆရာတို့အခုဒီ mouse pointer ပုံစံတွေကိုပြောင်းလဲတဲ့နည်းလမ်းတွေကိုလေ့လာသင်ကြားမှာဖြစ်ပါဆိုတော့ဆရာအခုဒီမှာဆရာရဲ့ mouse pointer ကိုကြည့်လိုက်နော်တာမန် mouse pointer တွေထက် size ကိုကြီးထားတယ်ပြီးရင် mouse pointer အထဲမှာရှိနေတဲ့ color ကိုဆရာဒီဘိုးပြရောင်လေးထည့်ထားနော်ဆိုတော့ဒါမျိုးကိုက pointer ကိုကြီးကြီးမှသုံးခြင်းနဲ့အရောင်လေးတွေနဲ့ပြောင်းပြီးသုံးခြင်းနဲ့ဆိုရင်လုပ်ရမယ်ဒီလမ်းဖြစ်ပါဆိုတော့ပထမဆုံးအနေနဲ့ဆရာတို့ကဒီအောက်မှာရှိနေတဲ့ step button လို့ခေါ်တဲ့ window icon လေးကိုဆရာတို့ချက်နှိပ်လိုက်နော်နှိပ်ပြီးရတဲ့ဆရာတို့ကသူ့ရဲ့ဒီမှာဆက်သွားပုံ setting ဆိုတဲ့ဟာလေးရှိတယ် setting ကိုချက်နှိပ်လိုက်မယ် okay နှိပ်လိုက်တိုင်းနဲ့ window setting တဲကိုရောက်သွားမယ်ဒီတဲကနေမှာဆရာတို့က device တဲကိုသွားမယ်ပေါ့နော် device တဲမှာဆိုရင်ဒီမှာ bluetooth printers mouse ဆိုတာလေးရှိတယ်ဒါလေးကိုဆရာတို့ချက်နှိပ်โอเคနှိပ်လိုက်တာနဲ့ဆရာတို့ကဒီသူ့ရဲ့ device ဒီတွေကိုရောက်သွားမယ်ပေါ့နော်โอเคဒီနေရာနေမှာဆရာတို့က mouse ဆိုတာကိုယူလိုက်โอเค mouse ဆိုတာကိုယူလိုက်မယ်โอเค mouse ကိုယူလိုက်တာနဲ့ဆရာတို့ကဒီဘက်ညာဘက်ချမ်းမှာဆိုရင် mouse နဲ့သက်ဆိုင်တဲ့အချက်လက်တွေကြာလာပေါ့နော်ဒါဆိုရင် select your primary button ပေါ့ဒါဆိုရင် less button ကိုဆရာတို့ယူတယ် mouse မှာဆိုရင်ဆရာတို့ကကိုယ့်ရဲ့ဒီ mouse ပုံမှာဆိုရင်ဆရာတို့ left ပြန် right ရရှိတယ်ပေါ့နော်ပုံမှန်အပြင်ဆရာတို့က left ကိုယူချင်ထားတယ်ပေါ့နော်โอเค ဆိုတော့အခုဆရာပြောခြင်းနဲ့အခုဒီလိုမောက်ပိုင်တာအကြီးကြီးဖြစ်အောင်အရောင်လေးတွေနဲ့ကိုယ်ကချိန်မီသုံးခြင်းနဲ့ဆိုရင်နော်ဆရာတို့ကဒီညာဘက်မှာဆရာတို့ဒီမှာ related setting ဆိုတာလေးရှိတယ်နော်အဲ့ related setting ရဲ့အောက်မှာဒီမှာ adjust mouse and cursor size ဆိုတာရှိတယ်အဲ့ဒါဆရာတို့ချက်နေလိုက်ပြီးနေလိုက်တာနဲ့အခုလိုမျိုးမောက်ပိုင်တာရဲ့အကြောင်းအရာတွေကြာလာခဲ့မယ်ဒီဘက်မှာဆိုရင်လည်းဆရာတို့ဒီမှာမောက်ပိုင်တာဆိုပြီးတော့ပေါ်လာခဲ့တယ်ပေါ့နော် okay မောက်ပိုင်တာမှာဆရာတို့ကဒီမှာဆိုရင်အဲ make mouse pointer and touch feedback easier to see ပေါ့နော် change pointer size and color ပေါ့နော်ဒီမှာ pointer size နဲ့ color ကိုဒီအောက်ကနေ change လို့ရတယ်ပုံလေးနဲ့ပြတာပေါ့နော်ဆရာတို့ကဘယ်ဘက်ကိုဆွဲသွားတာနဲ့ pointer size ကသေးသွားမယ်အဲဒါဆိုရင်အခုဆရာရဲ့ mouse pointer size ကသေးသွားပြီပေါ့နော်ညာဘက်ကိုဆွဲလာပြီဆိုရင်ဆရာတို့က mouse pointer size ကကြီးသွားမယ်အဲ့တော့ pointer size 1ကနေပြီးတော့ဆရာတို့က pointer size 15ဒီဆရာတို့က change ပေးလို့ရတယ်ဒါ pointer size အကြီးဆုံးပဲပေါ့နော် okay ဒီလိုမျိုး change ပေးလို့ရတယ်ဆိုတော့ဒီအနီးရောင်အတုံးလေးကိုဆရာတို့က mouse ရဲ့ left click ကိုဖြည့်ပြီးတော့ဆွဲပြီးတော့ mouse ရဲ့ pointer to a shot ကိုဆရာတို့လုပ်ပေးလို့ရတယ် okay ဟုတ်ပြီကိုထားခြင်းတဲ့ size ကိုကိုမြင်ခြင်းတဲ့ size ပေါ့နော်ဒါလေးကိုဆရာတို့ကရွေးချယ်ပေးလိုက်မယ် okay ပြီးတာနဲ့ဆရာတို့ကဒီအောက်မှာဆို chain pointer color ပေါ့နော် pointer color တွေကို chain လို့ရတယ်ဆိုတော့ခြေစုံကတော့ဆရာတို့ mouse တွေမှာပုံမှန်တွေ့ရတဲ့ white color ဒီတိုင်းလေးပေါ့နော် mouse ဆိုရင်ဆရာတို့ဒီပုံစံလေးနဲ့သုံးတယ်ဒီဟာကကြတော့ black color ပေါ့အထဲမှာ black color ဖြစ်တယ်ဆိုတော့ဆရာတို့ရွေးလိုက်တာနဲ့အခုကိုယ့်ရဲ့ mouse pointer လေးကလည်းပြောင်းလဲသွားတာကိုတွေ့ရတယ်ဒါကတော့ဆရာတို့ကအဲဒီမှာဒီပုံစံလေးပေါ့နော်အကုန်လုံးသူကတော့ color တွေကိုအနက်ရောင်ပေါ့ဒီကပေါင်ကလည်းအနဲ့ရောင်ဒီဟာနဲ့ကြမတူဘူးရှေ့ရဟာကြတော့ဆရာတို့ဒီမှာကိုယ့်ရဲ့ pointer ကနော်ဆရာတို့ဒီမှာဆိုရင်ဒီဒီလိုမျိုးဖြစ်နေတယ် okay ဟုတ်ပြီအဲအကြောင်းလေးလုံးဝကြိုက်တဲ့အကြောင်းလေးပြောင်းနေတယ်ဆိုတော့ဆရာတို့ custom ကိုသုံးပြရ okay custom ကိုနှိပ်လိုက်နှိပ်လိုက်တာနဲ့ဆရာတို့ဒီမှာအောက်မှာ suggested ဆိုပြီးတော့ဆရာတို့ကပေးထားတယ်ကိုယ်ကြိုက်တဲ့အကြောင်းလေးကိုရွေးပြီးပေါ့နော် okay ဒီမှာ pick a custom pointer color ပေါ့နော်ပုံများတဲ့အကြောင်းနေမြင်ရင်အဲ့ဒီ fix a custom color pointer နဲ့ပြီးမှကိုကြိုက်နေတဲ့အကြောင်းလေးကိုဆရာတို့ရွေးချယ်ပြလို့ရရွေးပြီးဆိုရင်ဆရာတို့ဒီဟာနဲ့ done ကိုနှိပ်လိုက် okay နှိပ်လိုက်တာနဲ့ဆရာရဲ့ mouse pointer လေးဒီမှာအနီးရောင်လေးပြောင်းသွားတာကိုတွေ့ရပါတယ် okay ဒါကတော့ဆရာတို့ကိုယ့်ရဲ့ mouse pointer size တွေ mouse pointer color တွေကိုဆရာတို့ကသုံးခြင်းနဲ့ဆိုရင်ဒီကနေသုံးလို့ရတယ်ဆိုတော့ဝေမျှပြခဲ့တာဖြစ်ပါတယ်ဆိုတော့ဒါလေးကိုလုပ်တတ်သွားမယ်လို့ထင်ပါတယ်ဒါဆိုရင်ဒါဒီအကြောင်းအရာလေးကိုဒီမှာပဲပြန်လာလိုက်ပါမယ်။နောက်ထပ်အကျိုးရှိတဲ့အကြောင်းအရာလေးကိုပြင်ပြပေးမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ page တွေကို follow လုပ်ပြီးထားဖို့နဲ့ YouTube channel ကိုလည်း subscribe လုပ်ပြီးထားဖို့အတွက်ဒီနေရာနေတောင်းဆိုအပ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။